ရှမသဲခရွင့်အခန်းကြီး30ပိုင်းငယ်27မှ23ထိုအခါညီအကိုချင်းတယောက်ကိုတယောက်သေးစေချင်းကအကြလိမ့်မည်အဘသည်လည်းသားကိုအက်လိမ့်မည်သားသမီးတို့သည်လည်းမိဘကိုရံပတ်ပြု၍သေစေကြလိမ့်မည်လူအပေါင်းတို့သည်လည်းငါ၏နာမကြောင့်တင်တို့ကိုမုန်းကြလိမ့်မည်အကျဉ်သူသည်အဆုံးတိုင်အောင်တည်ကြည်၏ထိုသူသည်ကဲ့သို့ချင်းသို့ရောက်လိမ့်မည်တမျိုး၌တင်တို့ကိုညင်းဆဲလေတမျိုးတို့ပြေးကြလော့ငါအမှန်ဆိုသည်ကဣတရေလမြို့ရွာရှိသမျှတို့ကိုတင်တို့လှဲ့လေ၍မကုန်မီလူသားသည်ကြွလာလေမည်ဆုတောင်းကြပါစို့အသက်ရှင်သောယေရှုခရစ်တော်ဖျားကိုရောနာမတော်ကိုချီးမွမ်းပါ၏ဒါရမီတို့ကိုချစ်လျက်တမန်တော်အားဖြင့်ခရစ်ရှင်ဖျားသွန်တင်သောကြောင့်ယေရှုမြတ်တင်ပါတယ်နောက်ွက်တော်အားဖြင့်သားမတို့ကိုတတိပေးထားသောကြောင့်ယေရှုတင်ပါ၏သားမတို့သည်ဤလောကမှာကိုရောအတွက်အသေးခံမှုကိုရောအတွက်အသက်ပေးမှုကိုရောအတွက်ဆင်းရဲဒုက္ခခံမှုတို့အစဉ်သင့်ရှိပါတယ်ဘလို့အခြေအနေပဲဖြစ်ပါစေကိုရောပေါ်မှာတစ္ဆာရှိတော်သူတွေဖြစ်နိုင်မှုဆက်ကပ်ကြပါ၏သခင်ယေရှုနာမနဲ့ဆုတောင်းပါ၏အာမင်